နော်အဖေက58နှစ်မှာဆုံးသွားတယ်နော်ကျွန်တော်အသက်18နှစ်မှာပေါ့အဲ့လိုဆုံးသွားတယ်အဲ့တော့ကျွန်တော်တို့တပင်မင်းသားမင်းသမီးတွေများစွာအဖေကမွေးထုတ်ပြီးခဲ့ပါတယ်အဖေရဲ့မူကတော့ကျွန်တော်ပန်ဒရာမတက်ခဲ့ပါဘူးကျွန်တော်အဖေပန်ဒရာကတော့ခေါင်းခါခြေလက်ဤလေးချက်မပြက်စီရဒုက္ခမှာခေါင်းလည်းရှိရမယ်ခါလေးလည်းဆောင်းရမယ်ခြေလေးပါမယ်လက်လည်းပါမယ်ပြက်ပြက်စီဒုက္ခမှာပေါ့အဖေကသူ့တငယ်ချင်းတွေရင်ကျေးမှုကလာလို့ရှိရင်တော့မိတ်ကပ်တွေပါလာရောက်တယ်အဖေကမိတ်လာမျိုးကန်ဆိုတော့မိတ်ကပ်တွေကိုအဖေကခွဲအေးထားခဲ့ဆိုအဖေကရောင်းပေးရတယ်အရောင်းပေးတဲ့ခါနာမှာသူကတငယ်ချင်းတွေဆိုပြောတော့ရင်ကျေးမှုကလာတာကတော့ကွာခေါင်းခါခြေလက်ဤလေးချက်ကောင်းပါတယ်ကွာတဲ့ဒါပေမဲ့ငါ့မူကတော့အဲ့လိုမဟုတ်ဘူးကွာငါ့မူကတော့ကိုဟန်ခါနွယ်ခေါင်းလက်ခြေပါဤငါးပြတက်ရပြင်စဒုက္ခမှာတဲ့နော်အဲ့တော့ကိုဟန်လေးကလည်းပါမယ်ကိုဟန်ဆိုတာကျန်တော့မဟုတ်ရင်လေးခေါ်ရင်ကွာရင်ကြီးခွန်းနေလို့မကောင်းဘူးရင်လေးကွာခါလေးလည်းဆောင်းရမယ်ခေါင်းလည်းပါမယ်လက်ခြေအဲ့လိုပါမယ်အဲ့တော့ပြသူတပည့်တွေတင်တဲ့ခါမှာတော့ရောဘာဝလာတင်တဲ့ခါမှာတချို့ကဆိုလို့ရှိရင်ရင်မကောဘူးကလေးတွေကအဖေငယ်ငယ်လေးတွေကစိတ်ရနာကလေးစဆိုပြီးအဖေထောင်ခဲ့တာလေထောင်ခဲ့တော့ကျွန်တော်တို့ကဟိုဒီဘက်ကကျွန်တော်တို့ကလေးတမှုကမော်လိုက်ဟိုမလင်းဖောင်းမြင်ကျွန်တော်မော်လိုက်ကနေဟိုတမှုတွေအောင်ကျွန်တော်တို့ကခဲ့တာအဲ့ဒီကပြန်လိုက်ပြီးမန်းလေးဘီးတန်းမှာကျွန်တော်တို့တဲတယ်ကြောက်စိမ့်လေးပေါ်ကြောက်စိမ့်ခစ်ထလာစားအဖေကမန်းလေးဘီးတန်းကနေပါအိမ်မပြန်သေးဘူးကြောက်စိမ့်တော့ကမြေကြီးနားဘက်ကိုတက်မယ်ဆိုတော့တက်တဲ့အခါမှာကျွန်တော်တို့မန္တလေးစကိုင်းရဲ့အနောက်ဘက်မှာဆရောင်းမှာကျွန်တော်တို့ဇက်ယုံတယုံလုံးဟာအကုန်လုံးပြီးရှို့ခံအဲ့တော့အဲ့ဒီကနေပြီးကျွန်တော်ရဲ့ကံပေါ့ကျွန်တော်အဲ့ဒီချိန်မှာကျွန်တော်ခုချိန်မှာအဲ့လိုမဖြစ်ဘူးဆိုရင်ကျွန်တော်လည်းထိတ်တန်းမှရောက်နိုင်နေလေဘာလို့လဲကျွန်တော်အဖေလည်းမဆုံးဘူးဆိုရင်ပေါ့ဒါပေမဲ့ကျွန်တော်ကံရအဲ့မှာကျွန်တော်တို့ပိုင်ဆိုင်တဲ့ဇက်ပစ္စည်းတွေရှိသမျှအားလုံးဟာအကုန်လုံးဟာနိုင်ပိုင်းတွေမှာပြလို့ပြတ်တော့စကိုင်းရွာတိကြီးကကျွန်တော်တို့တလနီးပါးလောက်အလဲကြထမင်းကျွေးပြီးတော့ဟိုဘက်ကမွေးတလိုင်းဘက်တော့ကျွန်တော်လေဘင်းကဆွဲကြိုးလေးကိုရောင်းပြီးတော့ကားလိတ်ဒီစကိုင်းကမြို့ပိုင်းလားမြို့ပလားမသိပါဘူးသူကပေးတဲ့ဥစ္စာမှမန္တလေးကပကြီးဆရာကြီးစက်သားဥပယုံခေါ်ဆွဲပြီးတော့ကျွန်တော်ပွဲဆက်ရပါတယ်နော်အဲ့ဒီလိုလေးပြောချင်တယ်အဲ့တော့အားလုံးအမှုပညာသမားတွေကြိုးစားကြပါကျွန်တော်မန္တလေးအဖေလက်ဆွဲပြီးလိုက်တော့ကျွန်တော်သတိရမိတယ်ဘာသတိရမိလို့တော့ကျွန်တော်တို့ကြောင်တဲ့စားပွဲရုံနဲ့တူတယ်အဲ့မှာတဲပြီးတော့မြင်းမြိုင်ဝင်းထဲမှာကျွန်တော်တို့ကကြတယ်လေမြင်းမြိုင်ဝင်းထဲမှာကျွန်တော်တို့အစည်းအဝေးလုပ်ကြတယ်လုပ်ကြတော့အောက်မှာဇာတ်သမားတယောက်တည်းလေမင်းကွန်းပြောကြတယ်လေမင်းကွန်းပြောလိုက်တော့အလုပ်သမားတွေကလည်းကျွန်တော်တို့ဇက်ဆရာနဲ့ဘယ်လိုလုပ်တာဇက်ဆရာဘယ်လိုညစ်တာဘယ်လိုညစ်ပတ်တာဘာညာနဲ့အဲ့ဒါတွေပြောပြီးသူကဆင်းသွားပြီအဲ့ခုနကအမျိုးနေရလာတဲ့တယောက်နဲ့တယောက်ခုနပြောတဲ့တပင်းအစီယုံဒီဝါကင်းတပင်းကောင်စီရပေါ်လေဝါကင်းနဲ့အဲ့ဝါကင်းကနောက်တစ်ခါဟိုတမျိုးနေကိုစားပြုတဲ့ပုံကလည်းဇက်ဆရာပေါ့သူကကားပဲနဲ့စင်းပိုင်နေအကြောင်းဇတ်သမားတွေထောင်းတဲ့ခါမှာဇတ်သမားတွေကဘယ်လိုသစ္စာမဲလို့ဘာဖြစ်တဲ့ညာဖြစ်တဲ့အဲ့တော့ကျွန်တော်ကကလေးလေးရှိသေးတယ်ဘေးနာလူကြီးတွေပြောတော့တယောက်နဲ့တယောက်မကောင်းကောင်းနေဖော်နေတာပဲတို့ဇက်ကိုတို့လူပညာတွေကိုတိုးတက်အောင်သူတို့မဆွေးနွေးကြဘူးကိုအကြောင်းတွေပဲကိုပြောနေကြတယ်သူတို့ပြောလူကြီးတွေပြောနေတဲ့ကကျွန်တော်ကကြားရတယ်ကလေးပဲရှိသေးတယ်ကျွန်တော်ကငငယ်လေးပဲအဲ့တော့ကျွန်တော်အဖေကိုပြောတော့ကျွန်တော်နည်းနည်းငငယ်တဲ့နည်းနည်းဇရှိတယ်အဲ့တော့အဖေလို့ကျွန်တော်လည်းစကားပြောကြတယ်လို့အဖေကမင်းပြောတတ်လို့လားလေပြောရဲလို့လားလေအဖေကျွန်တော်ပြောကြတယ်မင်းပြောမှပြောရင်အောက်ဆင်းသွားတော့ဟိုးကအောက်မှာတွေ့လာတဲ့လူကြီးတွေအဲ့လူကြီးတွေရှေ့ကိုသွားတော့ခေါင်းလေးဝင်လိုက်လေငုတ်ပြီးတော့မင်းပြောကြတယ်ဆိုတော့ကျွန်တော်ပြောလိုက်ပါတယ်သူကပြောရင်ပြောဖို့ခွာတယ်ကျွန်တော်လည်းဆင်းသွားတာပေါ့တောက်နဲ့ဆင်းသွားပြီးတော့ရှေ့မှာလုံုံရေးစောင်းတဲ့ပုဂ္ဂိုလ်ကလည်းကလေးစောဘာမှပြောချက်တကားလေးဖွင့်သွားတယ်ရှေ့ဦးရှင်မန်တယ်မောင်တို့အဲ့ကုနာအကြီးအကဲတွေပေါ့သူတို့ရှေ့ရောက်တဲ့ခါမှာကျွန်တော်ခေါင်းလေးညှုပ်ပြီးတော့ကျွန်တော်စကားလေးနည်းနည်းသူတို့လိုပြောချင်လို့ကလေးရလေးတဲ့ဘာပြောချင်တာလဲဘာပြောချင်တာလဲတယောက်ကြောင်းတယောက်မကောင်းတာတွေမပြောပြီးကျွန်တော်တို့အမှုပညာကြီးတိုးတက်အောင်လူကြီးတွေပြောတာကိုနားထောင်ပြီးတော့လေတိုးတက်အောင်ဆွေးနွေးကြရင်မကောင်းဘူးလားခင်ဗျာလို့ကျွန်တော်ပြောချင်ပါလေဆိုပြီးမလုပ်ပါနဲ့ကွာတဲ့မင်းအကုန်လုံးလူကြီးတွေဆက်စရာဖြစ်ကုန်ပါမယ်လေခုနဥရှင်မတမောင်ကအပေါ်လက်ကြီးအဖေနဲ့ရင်းကြီးတယ်လေအဖေနဲ့ရင်းကြီးတယ်ဥရှင်မတမောင်ကအဖေနဲ့ငယ်မင်းနဲ့တူတယ်ဗျအဲ့တော့မှ तू ကအဖေကိုလှမ်းကြည့်ပြီးတော့ခင်ဗျာသားလားပေါ့အဖေဟုတ်တယ်ဆိုတော့မှကျွန်တော်ပြန်ပြီးတော့အဲ့တော့ခဏလေးအခုဘာလဲစိုင်းမိုးလို့နော်သူတို့ဘာလို့ကနေပြီးတော့ခုနဆန္ဒစင်မင်းဇတ်ထုတ်ကရင်ကနေနည်းနည်းပွဲဆူတာလေးရှိတယ်ဗျ
ကျွန်တော်အမှုပညာသမားတွေကိုအထင်မသေးကြအထင်သေးအောင်မလုပ်ကြပါနဲ့ကျွန်တော်အမှုပညာကိုဖြတ်ပြတာဘယ်လိုဖြတ်ပြလဲသိလားအကျဉ်းသားလေးပြောပြရင်မယ်ဘာလို့တော့ကျွန်တော်က6မှာကတယ်လေ6မှာကတော့ကျွန်တော်တို့ဇက်ကတဲ့ခါမှာပွဲကန်ထိုက်ကလာတယ်ကန်ထိုက်ကျွန်တော်ဇက်ကိုငားတယ်ကားတကကျွန်တော်တို့ဘာပြောလဲကျွန်တော်တို့ရုပ်ရှင်နဲ့ပြဿနာအဖွဲ့နဲ့ကျွန်တော်တွဲမှကျွန်တော်ဇက်ကိုယူမယ်ယူပြီးကျွန်တော်ဒီုံသွင်းမှာပေါ့ဟုတ်ပြီကျွန်တော်ပွဲလို့ကျွန်တော်လုတ်ပါဆိုတော့ရုပ်ရှင်နဲ့ပြဿနာအဲ့ခက်ကတော့ရွှေပါတို့နော်ရွှေလုံးတို့နော်ချီဘူးတို့အစိုက်ချင်းမြအဲ့ပုံကိုယ်တွေနဲ့ပေါ့တွေ့ရတာပေါ့အဲ့မှာသူကတဲတော့ဟောတဲခိုကမှတဲတယ်ညကျွန်တော်တို့အိုပရာထွက်ပြီးမှလာမသိဘူးအဲ့လောက်ကြောင့်မှဂျစ်ကလေးနဲ့ရောက်လာပြီးသူတို့ကဟိုရုပ်ရှင်ရိုက်ကွင်းမှာသူကမိုက်ကဟိုဝလုံးကနေပြီးဒီပဇာနာတွေကတ်နေတာလေကျွန်တော်တို့ကနေပညာမရှိဘူးလို့ကျွန်တော်မိုက်ကအဝေးလေအဲ့တော့ကျွန်တော်ပြောတော့၄ကြော်ပေါ့ကျွန်တော်တို့အော်ပြောရတာတချင်းဆိုရင်လည်းအော်ဆိုရတာသူတို့ဒီမိုက်နဲ့ပြောနေကြဆိုတော့တိုးပြောတော့ဟိုမိုက်တဲ့ဘာမှမဝင်သူတို့ကတဲ့ဇက်ခွက်ကဒါမဲ့ဝင်သည်ဖြစ်စေမဝင်သည်ဖြစ်စေရုပ်ရှင်နဲ့ပြဿနာအဖွဲ့ကဆိုတာနဲ့ပြိတ္တကပို့ပြီးတော့ဝင်လို့နော်သူတို့ကန်ထိုက်ကသူတို့ရှင်းတဲ့အခါမှာကျွန်တော်တို့ဇက်သမားကြီးနှစ်ညကတဲ့ညကြီးရသူတို့ခဏလေးနဲ့တခိုင်းရလို့တချင်းလို့ပြီးတယ်အဲ့တော့ကျွန်တော်စိတ်ထားမှာအဲ့ဒီကာလမှာပေါ့ဟောငါတို့မှကြက်လိုက်ရတဲ့စာရီနော်လှုပ်လိုက်ရတဲ့အလုပ်မနေ့မိုးလင်းကညမိုးချုပ်ကနေ9 နာရီလောက်ကနေမနေ့ဘျောခောက်မိုးစင်နဲ့အထိလှုပ်ရတဲ့ငါတို့ဘဝအောက်တန်းကြပါလားနော်အောက်တန်းကြတဲ့ဘဝပေါ့လေအဲ့တော့နောက်တစ်ခါသူများတွေဒါကျွန်တော်ဇက်သက်ပြတ်ချင်တော့အဆိုးတွေမြန်တာပေါ့ဗျာဟိုမေမျိုးမှာကတော့လေမေမျိုးလွတ်လိုက်ရင်ဒီနာမှာကတော့လွတ်လိုက်ရင်ပွဲမှာကတော့အေးလုံးတော့မိဖို့နာထွက်လို့ရှိရင်နာရီတွေယူဒါမှကိုအခန်းရောက်ရင်နှစ်ပါးဟိုပုံလုံးဝယ်ကြတဲ့မှာချမ်းတုံနေရနေကိုအခန်းနဲ့တော့ဟင်းဆိုတပြေးချပြီးတော့ရှေ့မှာတရိုးဆောင်ရတယ်ပြုံးတရိုးဆောင်တဲ့အချိန်မှာဟိုပွဲကင်းနဲ့အနိုင်ကျလဲတော့စောက်ကြီးချုံပြီးတော့ရှေ့ကမိဖို့လေးနဲ့နော်အဲ့တော့အဲ့ချိန်မှာကျွန်တော်ဘာဖြစ်တော့သူများတွေနိချိုက်ချိုက်ဂုံးကနဲ့အိတ်နေတဲ့အချိန်မှာငရဲခံနေရတာပဲအဲ့လိုကျွန်တော်အဆိုးတွေတွေးတာဗျအဲ့တော့အဆိုးတွေတွေးပြီးတော့ကျွန်တော်မိရောဗလာကျွန်တော်မအေဘက်ကအားလုံးကအနုပညာသမားတွေလုံးဝအနုပညာသမားတွေရုပ်သေးကနေတက်လာတယ်ကျွန်တော်အဖေကတော့အနုပညာသမားမဟုတ်ဘူးမျိုးရိုးမဟုတ်ဘူးကျွန်တော်အဖေကပကိုးသားပကန်းမောင်ညိုလို့သာမဲ့တာကျွန်တော်တို့မျိုးရိုးကြောင့်ပကန်းမောင်ညိုမဲ့တာကျွန်တော်အဖေကပကိုးသားပါနော်အဲ့တော့အဲ့ဒီလိုပြောပြခြင်းနဲ့ကျွန်တော်ဥက္ကပါတီနဲ့ကတော့လေဒီဇက်တွေမှာကျွန်တော်တို့ငိုချင်းငိုတယ်လေငိုချင်းငိုတဲ့ကမှာမင်းသားတွေကဒီငိုချင်းဆိုတာကျွန်တော်တယောက်နဲ့တယောက်တန်စင်တမျိုးတည်းမဟုတ်ဘူးကိုရဲ့တန်တယ်လို့ငိုကြရတာတန်တယ်လို့ငိုကြတော့ရှင်မန်တယ်မောင်ကဥရှင်မန်တယ်မောင်ရဲ့သူ့ရဲ့တန်စင်တိုင်းငိုတာနော်ပလဲစိန်ကျွန်တော်တို့နောက်ပိုင်းမှာကျွန်တော်တို့နဲ့ရှေ့နားလေးကဥပလဲစိန်တို့မူနဲ့ငိုတာနော်အဲကျွန်တော်ဗရမ ्या ဥဆောင်နန်းကြီးမောင်ပေါ့ဗရမ ्या ဥဆောင်နန်းကြီးမောင်ဆိုရင်ဥပလဲငူတာနဲ့ဥရှိမန်တင်နဲ့ဥပလဲစင်ရဲ့ဆရာဖခင်ပေါ့ခုနဥက္ကပါတီငူတာနဲ့မတူဘူးတနေ့တော့ဥက္ကပါတီကပြောတယ်လေငါသားတယ်မင်းအတွေ့ငူဆိုတာဒီနေ့အဖေကိုကြည့်တာကျွန်တော်မောင်ကြီးမောင်ငယ်လောက်ရတာတဘိုးကြီးကမောင်ကြီးကကျွန်တော်မောင်ငယ်ကလောက်တဲ့ကမှာဥပလဲစင်ငူတာကမီလွေးဆိုးလို့လည်းခေါ်တယ်အဲ့စားထုတ်ကဥပဒေစီကသူ့အတန်ကောင်းတာကိုဆိုချင်တယ်လို့ဆိုလို့ရတယ်လေအဲ့ဒါအပြေးနေဘူးမလာတဲ့သူဟုတ်ဟဲမကူတာမတွေ့ရပြင်ရင်ခွဲရင်တီးပြီးမြင်ရတော့မကြည့်လေးဘူးရင်မခွေပါဘူးဖေဖေရင်သွေးဖေဖေရင်သွေးဖေဖေရင်သွေးအဲ့လိုလေးပေါ့ငိုတာတန်ချူပြီးငိုတာပေါ့ဟောဥက္ကပါတီကအဲ့ဒါပလဲကတန်ကျူပြီးအလှငုံပို့တာအဖေကအတွေ့ငုံမှာဥက္ကပါတီကအဲ့တော့အဖေဥက္ကပါတီအလဲလဲရောကျွန်တော်တို့ကအဖေရဲ့အဖေမိဝေးအဖေမိမကြီးကကျွန်တော်တို့ထမင်းလည်းမကြွဘူးထမင်းကသူကထင်းခွေပြီးပြန်လာတာလေအဲ့တော့ထမင်းလည်းမကြွဘူးဖေရဲ့ဘာညာတော့ဥက္ကပါတီကဟေးအပြေးနေဘူးမလာတဲ့သူကိုအပြေးနေဘူးမလာတဲ့သူကိုဖေမကူသားမတွေ့တဲ့ပြေဟီးဆိုကျွန်တော်ကရီတာပေါ့ဗျာအဲ့တော့အဖေကဘာလို့ရီတာတော့အဲ့ဒါအတွေ့ငိုလို့ခေါ်တယ်တကယ်တော့အမတန်တော်တဲ့အမတန်တတ်တဲ့ပညာရှင်ကြီးပါနော်ကျွန်တော်ရဲ့
ဆရာအဖေလိုလည်းပြောပါတယ်ပြောလို့ရပါတယ်အဲ့တော့ဒီနေ့တပင်းမောင်းနှမတွေလည်းကျွန်တော်တို့ခိတ္တခဏဆုံးရတာလေးလည်းဆုံးခဲ့ပါတယ်ဥက္ကပတိဇတ်ထဲမှာကျွန်တော်ကတဲ့ကမှာခိတ္တခဏဆုံးခဲ့ပါတယ်နော်အဲ့တော့ကိုတော့ကျွန်တော်လည်းအသက်ကြီးပါပြီအဲ့မှာကျွန်တော်မှနောက်ဆုံးမိပြောချင်တဲ့သင်ခန်းစာလေးတစ်ခုရှိပါတယ်ကျွန်တော်ဘဝသင်ခန်းစာလေးကဘာလဲဆိုတော့လူဆိုတာမိမိမျိုးရိုးကကျွမ်းကျင်တဲ့အလုပ်ကိုကိုကဘယ်တော့မှမစွန့်ပြစ်ရဘူးဘယ်တော့မှစိတ်မနာရဘူးကျွန်တော်ကစီးပွားပြတ်သွားပါတယ်ဘာလို့စီးပွားပြတ်တာလဲကျွန်တော်အဖေကကျွန်တော်အတွက်မစင်းရအောင်เนาะဇက်ပစ္စည်းတွေနောက်တစ်ချိန်ဖန်တီးပြီးတော့ကျွန်တော်ကိုဇက်ပညာတွေကိုတည်တည်ချာချာသင်ပေးခဲ့ပါတယ်ဒါပေမဲ့အဲ့ဒါတွေကိုကျွန်တော်အစိုးဘက်ကလှည့်တွေ့ပြီးဖျက်ပစ်တဲ့အတွက်ကျွန်တော်ဒီနေ့မကျွမ်းကျင်တဲ့အတော်မှာကျွန်တော်စီးပွားပြတ်သွားပါတယ်တကယ်တော့ကျွန်တော်အဲ့ဒီနေ့ယနေ့ဒီအလူပညာတိုင်းလုပ်နေကျွန်တော်မချမ်းသာတောင်မှမစင်းရနိုင်ပါဘူးနော်အဲ့ဒီလိုလေးပြောတာအဲ့တော့ကျွန်တော်အဲ့ခေတ်ကမင်းသားတွေကကိုယ်ပိုင်တခြင်းလေးတွေရှိကြတယ်ကျွန်တော်အဖေကမန္တလေးကိုတက်လာတော့ဘကိုးကနေပြီးမှအဖေကပြောပွဲမှာပြောပွဲဇက်ဆရာဥပထွန်းနဲ့ကတယ်ဥပထွန်းနဲ့ကပြီးတော့မှကျွန်တော်အမေနဲ့လက်ပပြားကကိုကျက်သားကျော်နာမည်ကြီးတဲ့လက်ပံပြားကဒေါက်ခင်ဆိုင်ကြီးနဲ့ရတယ်ရပြီးတော့မှအဲ့မှာねအဖေကဒီပိတ်လာမျိုးမှာထိုင်တာပေါ့အဲ့တော့ခုမြာစိမ်းဆိုတဲ့ဇက်ထုတ်ဆိုရင်ပဲဒါဥပန္ဒကိုကြီးလင်းရဲ့ဇက်ထုတ်ပေါ့ဗျာအမှန်ပန္ဒကိုကြီးလင်းမကခင်ကလေးကမြာစိမ်းကကျွန်တော်အဖေကဝတ်သားကြီးကန်ရဲ့ဖေးဥအောင်မောင်ကြီးကနောက်ပိုင်းကျွန်တော်ဖေးကပြဇက်နောက်ပိုင်းနဲ့မှကျတော့အဖေကဥအောင်မောင်ကြီးကိုကူပြီးတော့အဲ့လိုကရတယ်ကတော့မြာစိမ်းဇက်ထုတ်ကကျွန်တော်အဖေကတဲ့သူကပြဇက်နော်မောင်ဘုံပြောလို့ဘာလို့အတူတူပဲအဲ့ဒီမှာဟိုတိုက်ဆရာကဘယ်သူလဲဆိုတော့လက်ပပြားကဘားလိုင်းထမင်းဆိုင်ကအဲ့ဒါဘားလိုင်းကျွန်တော်အမေရဲ့မောင်ဘားလိုင်းကျွန်တော်တို့အမေရဲ့အကိုကြီးတော့ဘာအုံးနဲ့ဘာဝင်းအောင်မှာဘားလိုင်းကလူရှင်တော်လူချမ်းအပြီးအကိုစီးပွားရေးလည်းလုပ်တယ်နော်ဘားလိုင်းအဲ့သူကခုနကတိုက်ဆရာနေတာလေဥပလိုင်းဆိုတဲ့တချင်းလေးတောင်ရှိသေးတယ်တိုက်ဆရာကနေတိုက်ဆရာတက်ကိုပြောပြမယ်ကွာငါတပည့်ကြီးရနားစိတ်ပါကွာမြာစိန်တိုက်ဆိုတာစံပါအင်းနဲ့ပြန်ကားလင်းတော့မှာသူဟာဒီလိုလေအဲ့တော့သူတပည့်ရပြို့ဆရာဥမိုးရရှင်းပြစမ်းမှာပြို့ဆရာဥမိုးရရှင်းပြစမ်းမှာခမည်းလက်ကကျင်းနာဘာကိုစွမ်းလို့ဘာကိုနဲ့ဂိုင်ဆောင်မိတာအဲ့တော့မှဥပလိုင်းဟာစေချင်းတကူမိရလာကွာငါတပည့်ကြီးရနားစိတ်ပါကွာပထဝီမြေပြင်မှာတင်ငါရရင်တွတ်တွတ်ခါပြီတာအဲ့သူကဒီလိုလေအဲ့တော့တပည့်ကဟာရည်ကျင်လိုက်တာခမည်းချိန်မျိုးတော့ပေါ်လာကြည်ဗျာဟာရည်ကျင်လိုက်တာခမည်းချိန်မျိုးတော့ပေါ်လာကြည်ဗျာကျုပ်တို့ရွာမှာတောက်လူတိုင်းမင်းနွားပေါင်းကြပြီတာဟာကွာဆိုအဲ့ဒီလိုလေးတွေကခဲ့တာပေါ့ကျွန်တော်အမေဘက်ကအလုံးကဇက်မျိုးတွေပါကျွန်တော်အမေရဲ့ဟိုကြောက်ပြောင်းဟိုဘက်ကအတာမုံငန်းကနေကျွန်တော်အမေတို့ကအဲ့လိုဆင်းသက်လာကြတာကျွန်တော်ဘာကြီးဆိုလဲဘာကြီးဥပြေရှင်းနဲ့မင်းသားကြီးပေါ့နော်အဲ့လိုဒီကျွန်တော်ကခဲ့ရတယ်အဲ့တော့ဆိုလိုတာကဝင်းစာပြည့်အောင်လုပ်ကြပါနော်ဝင်းစာပြည့်အောင်တင်ကြပါနော်အများကြီးပါဒါဒီပြောရင်ပြောလို့မကုန်ဘူးဗျနော်ပြောလို့မကုန်ဘူးနော်ပြောလို့မကုန်ပါဘူးအဲ့တော့ကျွန်တော်အနေနဲ့ပြောပြချင်တာတော့အနုပညာသမားတွေကိုကျွန်တော်တို့အနုပညာသမားတွေဟာဒီနေ့ခေတ်ကာလကကျွန်တော်တို့အချိန်ပေးနေတယ်ဘယ်လိုပေးတာတော့ကျွန်တော်ခေတ်ကာလအရာအားလုံးဟာအလုခင်းကင်ငင်းနေအနုပညာသမားတွေရုပ်ရှင်သမားတွေလည်းတွင်အစီမပြေကြဘူးပေါ့ဗျာရုပ်ရှင်သမားတွေလည်းအစီမပြေကြဘူးအဲ့တော့ပရိသတ်ကလည်းပြုံပွဲရှိမှပွဲငတ်နေကြတယ်ပွဲငတ်နေတဲ့အချိန်မှာဘာနဲ့ဥပမာနိုင်မလဲလို့ပြောလို့ရှိရင်ကျွန်တော်တို့ဟိုလေးပြူတို့ဇုံဝင်းထုတ်တို့ခေတ်ချင်းတွေအားလုံးဆိုပြီးတော့ပြောတဲ့ကျွန်တော်တို့ခေတ်ကတော့တန်းနိုင်လို့ပေါ့အဲ့လိုခေတ်ချင်းတွေဆိုးနေတဲ့အချိန်မှာရှာပါမယ်ဒလင်းလေးနဲ့တွန်လေးဆိုးအောင်ကဆူလိုက်တော့လွယ်လေးတကူအောင်မြင်သွားတယ်လို့ပေါ့နားထဲမှာမကြားရတဲ့တန်စင်လေးနော်မကြားရတာကြားတဲ့တန်စင်လေးပေါ့အဲ့တော့ပြုံပွဲရှင်ပွဲတွေငတ်နေတဲ့ကာလမှာဘာဆိုအနုပညာတော်တွေတူတန်ကလိုက်တဲ့အခါကျတော့ပရိသတ်တွေအားပေးကြတာပဲအားပေးတဲ့အခိုက်အတန့်လေးမှာကျွန်တော်တို့ရဲ့နှံကြီးတွေကိုတန်ဖိုးရှိထုတ်ပြကြပါနော်အလိုလိုမှကျွန်တော်ဇာတ်သမားတွေကိုဖက်ခွက်စားတွေဘာတွေနဲ့ပြောနေကြတာလေအမတန်ခက်ခဲတဲ့အတတ်ပညာနော်ပြောရရင်ဖြစ်ချင်နိုင်မဖြစ်ဘူးနော်အကတက်လို့လည်းမရဘူးနော်
ရုပ်ကလေးကလည်းရှိရအောင်မယ်စာ